อัมมาตติอัตมาดิฐิแกอัตมาตติฐิแกအဲ့လိုပြောပြောကြတော့မယ်ကြတော့မယ်ဆိုတတတိရှိရတယ်။ကားမောက်တဲ့ကားမောက်သွားတာဟာလည်းတတိမရှိဘူးမဲ့သွားရင်။ဟောအရင်ခါရောလည်းအဲ့လိုပဲ။စေဝံကပါ။အဲ့လိုရှင်ကြီးပြောကြလို့လေ။အဲ့လိုပါပဲ။ဒီခီမလေးကွဲတယ်၊ဖျောက်တယ်ကွဲတယ်အယိုးလိုပြောတယ်လူအများနဲ့ဆိုလေအလေးအပင်ကြီးကမခံနိုင်မှုတော့ဘလုံးနေပါလေကတိတ်မတက်နဲ့မတက်ချင်နဲ့အမြင့်နေပါလေကအဲခေါ်တိတထောင်အမြင့်နေတော့မတက်ရဘူးသူကလည်းမြင့်တယ်တက်ပင်တော့မှမြင့်လို့မကောင်းဘူးလေရတမအလုပ်တွေပါနေကြတမတတိလည်းမရှိဘူးတမဒိဋ္ဌိရှိတယ်စောစမ်းတမဒိဋ္ဌိရှိတယ်ငါသူမဟုတ်ဘူးငါသူဆိုတော့ဟိုဟောဟာလုတ်ခင်ဒီဟာလုတ်ခင်လုတ်ခင်နဲ့အဲတမဒိဋ္ဌိမရှိလို့ငါသူရှိတော့တဲ့ရင်ကောင်းတယ်၊လုပ်ရင်ကောင်းတယ်၊သွားရင်ကောင်းတယ်အဲ့ဒါကောင်းတယ်ထင်တယ်။ကောင်းတယ်ထင်တာဘာလို့ဆိုတော့အဝိဇ္ဇာ။ကောင်းတယ်ထင်တာဘာလို့အဝိဇ္ဇာပါဗျာ။ကောင်းတယ်ထင်တာလုပ်တယ်။လုပ်တာဘာလို့ဆိုသင်္ခါရ။အဲ့လိုသွားတယ်၊တက်တယ်၊လုပ်တယ်။ကုသိုလ်တွေရောလုပ်တယ်၊ကုသိုလ်တွေရောလုပ်တယ်ဆိုပါတော့ဘာလုပ်လို့ဒါသင်္ခါရပဲ။အဝိဇ္ဇာကောင်းတယ်ထင်တယ်ဩဇံအဝိဇ္ဇာကောင်းတယ်ဆိုတယ်အာနမကြီးတွေနဲ့ပွားတယ်လာတယ်ဆိုတော့ကောင်းတဲ့ခင်ဗျာပေါ့နမကြီးတွေနဲ့သိရတာပြုရတာအဲဒါကောင်းတဲ့ခင်ဗျာတမာဒိဋ္ဌိတွေပါလားပါပါပါဘုရားအဲဒါတမာဒိဋ္ဌိခုဆက်ရတယ်အဲဒါပြန်ဖြစ်တတ်တယ်ကောင်းတာရင်ရော့ပါသွားကုသိုလ်ကကုသိုလ်ကတရားကြီးပေါ်တက်တယ်။ရှင်ကြီးပြောကြတယ်ကျမကြီးကိုယ်အယိုးတွေပြောတချို့အုံနောက်ပြက်သွားတယ်ရှင်ကြီးကျင်နဲ့တွန့်လို့စွမ်းမသိတော့အဲတတိမေ့သွားတယ်။ဘုသင်ညာခေါ်တယ်။ဘာခေါ်လို့ဘုသင်ညာ။သင်ညာကင်းသွားတယ်။ခေါင်းကြီးရှိပဲနဲ့ခေါင်းကြီးရှိပဲနဲ့အမှတ်မရတော့ဘူးတတိမရတော့ဘူး။အဲရှင်ကြီးကျင်နဲ့တွန့်မယ်လဲဘာမှသိဘာပြောလို့ပြောမှမသိဘူး။ကမင်းစားရမှလည်းမသိတော့ဘူးအဲကားမှောက်ရင်အဲလိုအမြင်ကြီးကပြုတ်ကြရင်စစ်ပမောကလိမ့်ကြရင်အဲလိုဖြစ်တတ်တယ်အမှတ်ရလဟာပင်ကြီးဘောကဒီလိုဆင်းကြလိုက်တာခါရင်တိဘာမှမသိတော့ဘူးခေါင်းထဲမှာအဲ့ဒါတတိမရှိလို့ရှင်တခါတည်းတတိမရှိတဲ့လူကြီးဖြစ်သွားတာပေါ့အဲ့ဒါတမာတတိဘာလဲတော့တမာတတိပါအဲမဂ္ဂင်7ပါးကတမာတတိမရှိတော့ဘူးဟောနာရကမာကြီးလည်းဒီလိုပဲအုံနောက်ကလေးကကျုံပြီးငဲသွားတယ်တချို့ကျတော့တငယ်ပြန်သွားတယ်အုံနောက်ကလေးကျုံသွားတယ်ကြီးတော့အသက်ကြီးကြီးလုံးလို့ဆိုရင်80 90ဆိုတာတော့မှဒီမျိုးကတော့မတငယ်သိမ့်မပြန်ဘူးတော်ရပါကြတော့ပြန်နေသာသမီကအထူးဘလူကသူဘယ်ဝါကသူနဲ့အဲ့ဒါတတိမရှိတာတတိမရှိဘူးသောတတိရှိတယ်တတိရှိတယ်ကားမောင်ရင်လည်းမှန်လုံးမှန်လုံးကြီးနေတဲ့ခါလေးလိမ့်ကြတာဟာဇတ်စီတွေကလည်းကြာကိုပေါ်ကြာဟာကြောက်နေဆွတ်စရာလည်းမရှိဘူးအဲ့မင်းမလောင်လိုက်လို့လောင်လိုက်လို့ကြာအကုန်ပြုတ်ဆုံးသွားမှာအဲ့ဒါလေးကလေယောဂါတွေဖြစ်အာသေးတွေကမပြောင်းနိုင်ဘူးလင်းကကြောက်လာတနေ့နေ့အဲ့လိုဖြစ်သွားပြီဆိုလို့ရှိရင်အဲ့ဒါကြောင့်ခရုဆိုင်သွားခြင်းလာခြင်းအကြောင်းမြင်ပြီသွားခြင်းလာခြင်းအကြောင်းမြင်ပြီသွားကြိုးလာကြိုးဤကြောင်းကြိုးသည်သွားကြိုးလာကြိုးဤကြောင်းကြိုးသည်အဲ့ဒါအကြောင်းကြိုးတွေသိရတယ်အကြောင်းကိုမသိဘူး
တရားတွေကဝါစုဝါကောင်းဆိုမြောက်မသွားရဘူး။မြောက်ကနေပြီးတောင်းမလာရဘူး။တောင်းလာရင်ပိုးဆိုးတယ်။ပြန်လမ်းမရှိဘူး။ဒီခါလေအမဘာမှမသိညာမှမသိသွားတာလာတာဒီအဲ့ဒါခရုစိုက်ရတယ်။နတ်နဲ့ငကမလှဲစားနဲ့လေ။မင်းတို့ထွက်ရရစားနဲ့အခုဒီကအဲ့လိုပြောကြတယ်အဲ့ဒါကဖြည့်ရတဲ့ပေါ့လေဒီခါတလေပေါ့အများတန်းကြီးတော့လည်းမဟုတ်ဘူးဆိုပါတော့ဘုဇံဘုဇံဘုဇံရှိရင်ရှိတယ်မရှိမရှိဘူးလို့သိရတယ်တတိတံဘုဇံတတိတံဘုဇံတန်တန်ရှိမရှိသိအောင်အားထုတ်သိအောင်အားထုတ်တရားအလုံးတရားအလုံးတတိရှိရင်ရှိတယ်တတိရှိရင်မလိုက်ခြင်းဘူးတတိမရှိရင်တော့လိုက်ခြင်းနဲ့အဲအဲ့လားလေသွားခြင်းနဲ့လိုက်ခြင်းနဲ့အဲ့လိုကြိုးကြလိုက်တော့ဘာမှမတန်နိုင်ဘူးပြည်ရဟိုအပြောခီးထွက်ခြင်းနဲ့ဖျားဘူးထွက်ခြင်းနဲ့မှန်လုံးကားကြီးနေတဲ့အစိတ်ကားကြီးမှောက်လိုက်ပြီးဟောတိုက်ကြီးဟောပနာမှောက်ကုသတိစေကုလို့မပြောဘူးစိတ်တွေပြောင်းနေတယ်အဲ့လိုမှန်လုံးကားကြီးလဲနေတော့ဘယ်သူမှလည်းထွက်မှာလို့မရှိဘူးယောနဲ့လည်းအဝေးကြီးကဲမဲ့လေဝေးကြီးဆိုအဲလိုပြုံတတ်တယ်အဲသတိထားတယ်တမာတတိသွားခြင်းလာခြင်းအပြင်ဘယ်လိုဆက်ရတယ်အဲငါးထင်တယ်အဲဒါအဘိဇ္ဇာခေါ်တယ်ဘာခေါ်တော့ဘိဇ္ဇာငါးငါးထင်တယ်အဲ့ဒီငါနဲ့ဗျာပါဒဆိုကြောက်ကြတယ်မရှိဘူးအဲဒါတမာတတိထားရတယ်အဘိဓါပြပါဒမရှိရန်အဘိဓါပြပါဒမရှိရန်အမှန်တတိပြုအမှန်တတိပြုဘုန်းနဲ့မှာအဘိဓါတွေပြပါဒတွေမိစ္ဆာဒိဋ္ဌိမရှိရဘူးငါဆိုတော့သွားခြင်းနဲ့လာခြင်းနဲ့ကြည့်ခြင်းနဲ့ကြည့်ခြင်းနဲ့ဆိုတာတဏှာငါဆိုတာကဒိဋ္ဌိအဲမနောကံကြီးအဲကံကိုသိရတယ်မနောကံကြီးတဲ့ကအကောင်းမဟုတ်ဘူးမျက်စိနဲ့ကြည့်ရလဲငါကြည့်ရမဟုတ်ဘူးမျက်စိကကြည့်တာအဲတတိမထတော့ငါကြည့်တယ်ဖြစ်သွားတယ်အဲဒါမိစ္ဆာတတိထိုင်လာလဲငါထိုင်လာဖြစ်သွားတယ်အဲတတိမရှိတော့သမာတတိတော့မဂ္ဂင်၈ပါးလို့ရှိလို့ရှိရင်အကျဉ်ဆုံးမှမှမဂ္ဂင်၈ပါးရှိတယ်ချောဆုံးချောဆုံးမှမှဒီခါကျပထမယဟန်လည်းဖြစ်တယ်ဒုတိယသောတပန်လည်းဖြစ်တယ်ဆိုတာငါမရှိရဝင်ဝင်ကောင်းနဲ့ဘယ်လိုရှိတော့ငါရှိဝင်ကောင်းနဲ့ဘယ်လိုရှိနေတော့ဘာရှိတော့ငါဘာမရှိတော့ငါရှိရတော့တမာဒိဋ္ဌိတော့ငါရှိတော့အဲတမာဒိဋ္ဌိတော့တမာတတိတော့ဟုတ်ကဲ့လားဟုတ်ပါဘူးအဲ့ဒါကလူဆိုင်ရတယ်တမာဒိဋ္ဌိရှိရင်ငါမရှိဘူးတမာဒိဋ္ဌိမရှိရင်ငါရှိတယ်ဝင်ကောင်းနဲ့မှငါကြီးနဲ့ခေါင်းမာလို့ထင်ရတယ်မဟုတ်ဘူးအရိယဝတ္ထုဝင်ကောင်းနဲ့မှငါကြီးရှိငါကြီးကဘာတော့မိစ္ဆာဒိဋ္ဌိအဘိဓါကဘာတော့လောဘပါပဲညာဘာဒကဘာတော့အဲ့ဒါဘာတန်တော့အဲ့ဒီမနောကံဘာကြောင့်ဖြစ်တော့အဝိဇ္ဇာဖြစ်တယ်သင်္ခါရပါတယ်တော့အဝိဇ္ဇာဖြစ်တာသင်္ခါရအဲငါနာကေတရားဟောလုံးကအဲ့ဒါသင်္ခါရဆိုပြက်တယ်ဘုရားဓမ္မသင်္ခါရတဲ့ပါတယ်တော့ဘုရားဓမ္မသင်္ခါရအပမဒေနတံပါဒေသအပမဒေနတံပါဒေသအဲ့ဘုရားရဲ့နောက်ဆုံးစကားအဲ့သင်္ခါရကြီးပြက်တယ်လို့ပြောတာပါတယ်တော့ပြက်တယ်ဆိုတော့အကုသို့မဟုတ်ဘူးလားဟုတ်ပါဘူးငါးကြီးငါးကြီးလောဘဒိဋ္ဌိလောဘကြီးဒေါသကြီးဝင်ကောင်းထဲမှာရှိတယ်အဲ့ဒါတမာဒိဋ္ဌိတမာတိကပါမရှိလို့ရှိရင်တမာဒိဋ္ဌိမရှိရင်အဝိဇ္ဇာရှိတယ်တမာဒိဋ္ဌိမရှိရင်ဘာရှိအဝိဇ္ဇာရှိတမာဒိဋ္ဌိရှိရင်အဲ့ဒါပြီးသေးလားမရှိတော့ပါဘူးအဲ့ဒါတမာဒိဋ္ဌိရှိတယ်မရှိဘူးနဲ့ဒီလိုလုပ်ရတယ်သွားကျင်ပြီးဆိုမင်းဟာဒါရင်မိကုံဟာကြွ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 နဲ့ပြောသွားတယ်
မတော်ခင်ကသွားတော့မယ်ဆိုပြောနေတယ်အဲ့ဒါကလေးငိုခြင်းဥွှန်နဲ့ပေါ်စမ်းကလေးငိုခြင်းဥွှန်အဲလူကြီးတွေရောအဲ့လိုပြောတယ်ဒါပြောလို့ရှိရင်ဘေးဒီကကငိုခြင်းလို့ဖြည့်ခြင်းနဲ့အဲ့မတ်တာကျွန်တော်ဖုရားကြီးမှန်မှန်ပြောလိုက်တာအောက်ကလူတွေရောအထက်ကလူတွေရောအနိစ္စဒုက္ခအဲ့တမတတိကမှတမဒိဋ္ဌိတို့တမတတိတို့အဲ့ဒါလေးခူးဆက်ရတယ်တမဝါစာဩနေပြီတမဝါစာလုံနိုင်သေးလားမဟုတ်ပါဘူးဒါကတော့ပြောနိုင်သေးလားမဟုတ်ပါဘူးခေါင်းကြီးကမေ့သွားပြီမရှိတော့ဘူးတမတတိမရှိဘူးပညာမရှိတော့ဘူးခေါင်းကဖြည့်ရမလို့လန့်လို့တေတော့မဟာတေတော့မှာဆိုကြောက်သွားတယ်တေတော့မှာဆိုမကြောက်ဘူးလားကြောက်သလားကြောက်ပါဘူးခင်ဗျာကြောက်ရင်ဘာတော့ညာပါဗျာကြောက်ရင်ဘာတော့ညာပါဗျာညာပါဗျာဘာကံတော့ညာပါဗျာမနောကံဘာကြောင့်ဖြစ်သရောဝိညာဉ်ကြောက်တော့အဲ့လိုပါလေတရားဆရာသမားပြောမပြဘူးမပြတော့မသိဘူးမသိတော့အဲ့လိုလှုပ်တဲ့လှုပ်တော့ဖြိကြိုက်တော့ပေါ့ကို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 လည်းအကောင်းကြီးလို့မခင်နဲ့အဲ့ဒါလည်းရှိတယ်တမာတတိမရှိရင်တမာဒိဋ္ဌိမရှိရင်အဘိဓါတွေပါတယ်ဇဘာရတွေမရှိအောင်တတိထားနေရတဲ့ကိုကိုကိုဟိုလက်ဒီလက်မလုံနဲ့မျက်စိကြီးကဟိုကြည့်ဒီကြည့်ဝင်းထဲမှာအဘိဓါတွေဇဘာရတွေမိစ္ဆာဒိဋ္ဌိတွေနဲ့တမာဒိဋ္ဌိရှိနေရတယ်ဟုတ်ဒီဒီဒီတမာဒိဋ္ဌိမရှိဘူးဘာရှိတော့အဘိဓါရှိတယ်အမိဓာဒိဋ္ဌိရှိတယ်တမာဒိဋ္ဌိမရှိရင်ဘာတော့အမိဓာရှိတယ်အမိဓာဒိဋ္ဌိသာမှားသလားမှန်သလားမှားပါပါဘုရားအမှားခေါ်တယ်အမတရားဟုတ်ကလားမတရားအဲ့ဒါမတရားတမာဒိဋ္ဌိကမမှန်ဘူးလားမှန်ပါတယ်တမာဒိဋ္ဌိရှိရတယ်ဝင်းထဲမှာတမာဒိဋ္ဌိရှိတယ်အဲ့ဒါဆိုမှဉာဏ်တွေကရှိသွားတယ်ပြီးတော့ကုသလကုသလဒါအဝိဇ္ဇာကြောင့်ဖြစ်တယ်ဘုရားဘောတက်တယ်ဆိုကုသိုလ်လားအကုသိုလ်လားကုသိုလ်ပါဘုရားအဲ့ဒီကုသိုလ်ဘာကြောင့်ဖြစ်တဲ့ကုသိုလ်တော့ဝိဇ္ဇာပါဘုရားကဲခေါင်းကြီးမရှိတော့ဘူးမေ့သွားတတိလက်သွားသိရမှာဘာမှမသိတော့ဘာကြည့်တော့မှမသားနိုင်တော့အဲတမာတတိမရှိတော့ဘူးအဲပေမှာကြောက်သွားတယ်ကြောက်တယ်ဆိုဘာဘာဘာကြည့်နေတာရာဘာဒကြည့်နေတာအဲ့ဒါကြီးရှိရင်ဒကမာကြီးတို့ရောမကြောက်ပါဘူးလားကြောက်ပါသလားနောက်ဘုရားကြီးပြောအဲ့လိုမြင့်မြင့်ကြီးတဲ့ရင်မကြောက်ပါဘူးလားကြောက်ပါသလားကြောက်ပါတယ်သွားသွားပြီးမလုံနဲ့သူကတတိုင်းကျောက်ရောက်ပြီးကိုရောက်ပြီးဆိုအလေးကြီးဝေကြီးကမနေဘူးတယောက်35ဗိတာနဲ့တွေ့ဆယ်ယောက်ဆို350အလေးကြီးတခါတော့ရှိရဲ့တမာတတိရှိတယ်သောဇံတမာတတိရှိတယ်အဲဒီကကြီးတော့မရှိဘူးလားရှိပါဘူးအခုတော့မဲ့နေတဲ့လူတမာတတိရှိသေးလားရှိပါဘူးအေးအဲ့လိုမရှိပဲလဲဖြစ်နိုင်တယ်အဲ့လိုပြတဲ့ကတမာတတိရှိတယ်ရှိရင်လည်းသောသွားပဲလို့လောက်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 အဲ့အဲ့လိုမဖြစ်ဘူးဟုတ်ကဲ့လားမှန်ပါပါအခုတေမာကြောက်သွားတယ်ဘာလို့ရောဗျာပါဒရှိတယ်ဘာလို့ရောဗျာပါဒရှိတယ်အဲ့ဒီဗျာပါဒတွေဝင်နေမထားရဘူးမကြေတမာတိတွေပါတယ်ဇဘာဒတို့လောဘရောကလားနေမာတို့ဘာလို့မကြောက်ပါဘူးကြောက်ရင်ဘာတော့ဇဘာဒကြီးဇဘာဒကြီးအုံတော့ကောင်းနေလားဟုတ်ပါဘူးအမေ့သွားတယ်ပြက်သွားတယ်ပွန့်ထွက်သွားအဲ့ဘာမျိုးဟိုတရားလုပ်တဲ့ငယ်ဒိတ်ထားတဲ့လူတွေဂရုစိုက်အဲ့ဘာမျိုးအဲ့လိုမျိုးဟောပြူလိုက်အဲ့လိုပြက်သွားတယ်အခုတော့ဘင်ကအာရိနွားတို့မုံစိတ်တို့ကမြတာတို့မရောက်သေးဘူးမရောက်သေးတော့ကောင်းနေတယ်လက်ကခြေကတော့မဖြစ်သေးဘူး
လောကတတ်တယ်လက်ကတ်ကြီးကတ်တယ်အဲ့ဒါအောင်အောင်နောက်တယ်အဲ့ဒါလည်းခရီးစားအင်းသာလည်းအဲ့လိုပဲဖြစ်သွားတာပဲမေ့သွားတယ်ဟုတ်ကလားမေ့သွားတော့ခမင်းလည်းစားမှန်းလည်းမသိဘူးမစားမှန်းလည်းမသိတော့ကျင်ငယ်ကျင်ရေးစွန့်မှန်းလည်းမသိတော့အဲပညာဥရာကဘာဖြစ်သွားလဲပညာဥရာအဲယောဂါဖြစ်သွားဘာပြုလဲယောဂါအဲယောဂါကိုအဲလူယောဂါဘာယောဂါခေါ်လဲလူယောဂါလူမှာယောဂါဖြစ်သွားတယ်ဘာဖြစ်သွားလဲလူမှာယောဂါဖြစ်သွားလူမှာဖြစ်တဲ့ဟာကြီးဟုတ်ကလားအဖြစ်တဲ့ဟာကြီးလူဟာပျောက်ကြည့်ရင်ပျောက်သွားတယ်ဟုတ်ကလားအဲ့လိုမှတ်ကနော်လူနဲ့အဲ့ဒီတဏ္ဍာနဲ့အတူတူပဲလို့မထားနဲ့ဟုတ်ကလားအတူတူပဲလို့ထင်ရတယ်အခုခေါင်းကြီးပြက်သွားတယ်ခေါင်းကြီးပြက်သွားတော့မေ့မသွားဘူးလားမေ့သွားပါဘူးမေ့သွားတာဘာလို့ဆိုတော့ယောဂမေ့သွားတာဘာလို့ယောဂပါအဲယောဂတခုချက်တူစီကြာချေကြီးအသက်30 40ကနေဆက်လိုက်တာ50အခု90ထိအောင်ခါတဲ့ပိုက်တွေနဲ့အရင်နေရတယ်ဟုတ်ကလားအဲ့လိုယောဂတဲ့ကြီးရှိတယ်အဲကောင်းနေတော့ခရီးစားသမာတတိရှိတယ်အဲ့ဒါအများတန်းတတိအများတန်းရှိရတယ်အဲဒီမဲ့အဲ့လိုဒုက္ခတွေပါရောက်ရင်သမာတတိရှိတယ်ရှိတယ်အဲ့လိုသောသောပေးလိုက်လို့ရှိရင်အဲရောက်မှဟာဒီမကြောက်ဘူးမကြောက်ရင်အဲယောဂတွေမဖြစ်ဘူးဟုတ်ကလားဟုတ်ပါဘူးဘုရားမှာဗျာပါဒကြီးရှိတယ်ဗျာပါဒရှိရင်အဲ့လိုယောဂတွေကြောက်ပါလေအဲ့လိုမကားမာဒိတ်ကြီးရှိတယ်ဆိုရင်အဲ့ဒီဇာဘာရမရှိဘူးမာဒိတ်ကြီးရှိရင်ဘာတော့အဲ့ဒီဟာဟိုရောမိစ္ဆာတ္တိသူငါရောရှိသေးလားမရှိတော့ပါဘူးခင်ဗျာအဲသူငါမိသူငါမရှိရင်အဲ့ဒီလိုမယူဘူးအုံတော့မပြတ်ဘူးဘာဘဝလိမ့်ကြတာဟုတ်ကလားဘာဘဝကမောင်းရင်လည်းဒီလိုပဲသောတပ္ပတိမဖြစ်သွားလို့ရှိရင်အဲ့ဒါမယူတော့အဲတမာဒိတ်ကြီးမရှိတော့ဘာမလို့တော့တမာဒိတ်ကြီးမရှိတော့တမာဒိတ်ကြီးမရှိတော့ငါမရှိဘူးလားရှိလားရှိပါပါဘုရားငါရှိတော့ငါကမကြောက်ဘူးလားကြောက်ပါဘုရားအကြောက်တော့အဲ့လိုမယူဘူးလားမယူပါဘူးအဲ့အဲ့လိုဖြစ်သွားတယ်ယောဂါဖြစ်သွားတယ်အဲ့အမိစ္ဆာဒိတ်ကြီးရတမာဒိတ်ကြီးမရှိတော့ဘာမလို့တမာဒိတ်ကြီးမရှိတော့ဘုရားတမာဒိတ်ကြီးမရှိရင်ဘာရှိတော့ဆိုအဝိဇ္ဇာရှိတမာဒိတ်ကြီးမရှိရင်ဘာရှိတော့ဝိဇ္ဇာအဲ့ဒါအဝိဇ္ဇာနဲ့သမားတိတ်ကြီးနဲ့အဲ့လိုလဲနေမှာအဲ့ဒါကိုအမှတ်ရတဲ့အတိုင်းဒါကြောင့်ယောဂတော်တော်လေးတဲ့ထဲမှာယောဂတော်လို့ဆိုတာရှိတယ်ခန္ဓာကိုယ်ကယောဂဖြစ်တတ်တယ်ဘာဖြစ်တတ်တော့ယောဂဖြစ်တတ်တယ်ယောဂကြီးရုပ်ကြီးယောဂကြီးတယ်လူမှာယောဂကြီးတယ်လူမဟုတ်ဘူးဟုတ်ကလားယောဂနဲ့လူနဲ့လဲတော့ရတာလူကိုလည်းငါတို့မှတ်တယ်။ဘွာကိုလည်းယောဂါကိုလည်းငါတို့မှတ်တယ်။ငါယောဂါရတယ်။တကယ်တော့တခုတည်းလို့ဖြစ်သွားတယ်။အဲတမာဒိတ်ကြီးရှိတယ်ဆိုအဲလိုအရေးကြီးတဲ့ခံလို့ဘာလို့လဲတမာဒိတ်ကြီးရှိတယ်လို့လားဆို။အဲလိုမတရားမှလည်းမကြောက်တော့ငါမှမဟုတ်ပဲ။ဘာမို့လို့မကြောက်တော့ဘာမို့လို့တမာဒိတ်ကြီးမှာငါရှိသလားရှိပါဘူးဗျာငါဆိုဘာဒိတ်ကြီးတော့မိစ္ဆာဒိတ်ကြီးပါဗျာအဲ့ဒါမိစ္ဆာဒိတ်ကြီးရဲ့မဟာနာမိစ္ဆာဒိတ်ဆိုတာကမိစ္ဆာဒိတ်ဆိုတာဘာဝတ်တော့ကိလေသာဝမိစ္ဆာဒိတ်ဆိုတာဘာဝတ်တော့ကိလေသာဝဝင်းနေမှာဝင်းနေမှာမိစ္ဆာဒိတ်ကြီးရှိတယ်အဘိဓါကလည်းဘာဝတ်တော့ကိလေသာဖြစ်ပါဘူး။ညာဘာဒါကလည်းဘာဝတ်တော့ကိလေသာဖြစ်ပါဘူး။ကိလေသာဖြစ်။စကားပြောနိုင်လေလား။ကိလေသာဖြစ်ပြီးတော့ကမ္မဘောဝစီကံမရှိတော့ဘူး။ဘာတဲ့တော့ဝစီကံမရှိတော့ဘူး။အဲဝစီကံမရှိတော့ဘူး။ကာယကံကလည်းသူတကလုတ်ပြီးမှလုတ်နိုင်တော့တယ်။ဟုတ်ကလား။မှန်ပါဘူး။အဲမရှိတော့ဘူး။အဲ့ဒါယောဂသမာဓိတိမရှိဘူးဟုတ်ကလားသမာဝါစာရောရှိသေးလားရှိပါ
ตมะกัมมันตะย่อมสิได้ล่ะสิได้ตมะวายมาตมะตติแลไม่สิดอกหอกล่ะเออไอ้นี่มาจันตะมาจันคือซ้ายเลเป็นนี่พอหลุงาแล้วสมตะเนี่ยโกตะคาแล้วอภามาคือพญาญาติหมู่ที่มาคืออภาก็ด่าတော့ดูเลยเอาแท้ดีแกตะคาจะโตๆนี่ล่ะอ่า50จ้องเนี่ยตะคาได้เตะกုံญาติจ้าบุเหรอล่ะไม่จ้าบุหรอกตะคาได้โหบักก็ជីเสียชื่อเลยโทรไปแล้วเส้นជីจ๋าอะแค่บอกว่าอเส้นน่ะชื่อเลยโหก็แล้วดกาจิตันดกาจิก็เลยเป็ดท่าတော့อ่ะตะคาได้อวะตะไดมุยโหก็เนี่ยลูกนี่มามาตินอ่ะเลยอ่ะครับงวนจับไปโกเน้นไปเล้กုံญาติเนี่ยนิสสทุกข์นี่ดูหน้าญาติบาดิตึกมันตั้วเนี่ยไอ้ตัวเนี่ยยกอะไรหาดิเออเนี่ยปาดะแกအပြောတွေအပားတွေညစောပြင်းကြီးတွေပါရဲ့ပြောကြပဲတက်တာမလို့အဲတမာဒိဋ္ဌိမရှိလို့ရှိရင်မိစ္ဆာဒိဋ္ဌိရှိတယ်မိစ္ဆာဒိဋ္ဌိရှိလို့ရှိရင်အဝိဇ္ဇာရှိတယ်အဝိဇ္ဇာပြီတော့သင်္ခါရမဖြစ်ဘူးလားဖြစ်ပါရဲ့ဗျာကုသိုလ်အကုသိုလ်အခုဟာဘုရားကြီးပေါ်တက်တယ်ဆိုတော့ကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာအဲကုသိုလ်လည်းဘာကြောင့်ဖြစ်တဲ့ကုသိုလ်တော့ဝိဇ္ဇာပါဗျာအဲအဝိဇ္ဇာပြီတာသင်္ခါရလည်းပါတယ်ကုသိုလ်နော်လားကိုင်းနဲ့ငါကုန်ဆံရတဲ့ကိုင်းလေးတော့မှအောက်ပြုတ်မကြဘူးလားဖြစ်ပါရဲ့ဗျာအဲ့ဒါအဝိဇ္ဇာရှိနေရင်အဲ့ဒါပဲအဝိဇ္ဇာပြစ်ပြပါတော့သင်္ခါရပါဘုရားအဲသင်္ခါရအဝိဇ္ဇာသင်္ခါရသင်္ခါရဆိုရင်ဝိရဓမ္မသင်္ခါရသောသံဝိရဓမ္မသင်္ခါရအဲပြက်နေတယ်လို့ရှိပါတယ်သင်္ခါရကဘာပြက်နေတော့ပြက်နေပါဘုရားအဲပြက်နေတယ်လို့ရှိပါတယ်ပြက်နေတဲ့နေ့အပြက်ထဲပါတော့မှာပဲသိသွားမှာပဲဟုတ်တယ်မို့လားဟုတ်ပါဘူးအသင်္ခါရကပြည့်နေတယ်အဲဒီမှာဝိရဓမ္မသင်္ခါရအပမဒိဏသင်္ခါရတံပါဒိဏတတိနဲ့ကပြည့်စုံတယ်အဲဒီကုသိုလ်အကုသိုလ်ကသင်္ခါရတွေခေါ်တယ်ကုသိုလ်အကုသိုလ်တွေပါတယ်တော့သင်္ခါရတွေပါပြည့်နေတယ်ဆိုတော့လိုချင်သေးလားလိုချင်တော့ပါဘူးမလိုချင်ရင်ဖြစ်အောင်မလားဖြစ်တော့ပါဘူးအဲအဲ့လိုပြည့်အဲ့လိုပြည့်နေတယ်သိရတယ်ငြိမ့်နေတယ်လို့မသိနဲ့ကောင်းတယ်ကောင်းတယ်မယ်ရည်တည်ထားရင်ငြိမ်းပြီးကောင်းနေတာလုံးကြတော့သဘောကျတယ်အမ်ထုတ်ဆိုပြလိုက်မှပြအမလေးဆိုပြီးကြောက်ပြီးဆေးရုံကလည်းအိတ်ပြီးပြောတော့ဘာသာရင်းနဲ့ကြောက်စားတယ်အမ်မယ်ရည်ကအဲ့လိုဖြစ်သွားတယ်တဲ့အဲ့ဒါမုံသိတုကမြတာမဖြစ်သေးဘူးဟုတ်ကဲ့လားဟုတ်ပါဘူးမုံသိတုကကတမြတာပြောမှာသင်္ခါရုပ္ပခါဆိုတာကပထမဆုံးတမာဒိဋ္ဌိရှိမှဟုတ်ကဲ့လားအဲအဲ့လိုတမာဒိဋ္ဌိမရှိဘဲနဲ့ငြိမ်းကောင်းနေတယ်ဆိုပြီးတော့အောင်မလေးသွားလှုပ်လိုက်အဲ့လိုအရေးကြုံလိုက်ခါမှာအဲ့လိုဖြစ်သွားတဲ့ဒါလည်းသင်္ခါရမဟုတ်လားဟုတ်ပါဘူးသင်္ခါရဘာကြောင့်ဖြစ်သလဲဝိညာဉ်ကြောင့်ပါဘူးတမာဒိဋ္ဌိဆိုဖြစ်သေးလားဖြစ်တော့ပါဘူးအဲအဲ့လိုအားသာလည်းမရှိအောင်ငါးလေးတူတူမရှိအောင်ဟုတ်ကဲ့လားဟုတ်ပါဘူးတမာဒိဋ္ဌိကအမြန်ဟိုကမိစ္ဆာဒိဋ္ဌိအဲ့ဒီတမာဒိဋ္ဌိရှိတော့အမှန်တရားဆိုတော့ကုသိုလ်အကုသိုလ်ရှိသေးလားရှိတော့ပါဘူးဗျာတိပ္ပဏီတိပ္ပဏီဟာဖြစ်မနေဘူးလားဖြစ်နေပါဘူးတိပ္ပဏီမှာကုသိုလ်အကုသိုလ်ရှိလားရှိတော့ပါဘူးဗျာလဲပြီးတော့ကျိုးပြီးလဲသွားပြီးဆိုရင်နောက်တာအမြင်ပေါက်သေးလားမှန်ပါဘူးဗျာအဲအဲ့လိုအဲ့ဒါဝိဝူပါကဓမ္မကုသိုလ်အကုသိုလ်ရှိလို့ရှိရင်မျိုးစည်ဖြစ်ပြီးတော့တိပ္ပဏီပေါ့အောင်ကိုယ်တော်အကုသိုလ်ကြည့်ရင်ဘာဖြစ်မှာတော့အဲတော့ဟောတော်အဲ့ဒီဝိပ္ပကြည့်တဲ့အဲ့ဒီလိုပဲကိုယ်တော်အကုသိုလ်ကြည့်ရင်မျိုးစစ်စစ်နောက်ပေါအောင်မှာတိပ္ပဏီလို့ဆိုပေါက်သေးလားတိပ္ပဏီကဘာကြောင့်ဖြစ်တော့မျိုးစစ်ကတိပ္ပဏီကဘာကြောင့်ဖြစ်တော့မျိုးစစ်ကဘာပေါက်တော့တိပ္ပဏီအပင်ကြီးကအသီးတွေမသိဘူးလားသိပါတယ်
အတိတွေကဘာဖြစ်သွားတော့မျိုးစေမျိုးစေကဘာဖြစ်လာတော့ဖြစ်ပါပါတက်ပြန်ဖြစ်လာတယ်တက်ပြန်ကြီးကဘာဝတ်တော့တက်တီးကဘာနဲ့တူတော့မျိုးစေကဘာနဲ့တူတော့အဲအဲ့လိုကမ္မမျိုးစေကကမ္မဝတ်နဲ့တူတယ်အဲတက်ပြန်ကြီးလိုပဲဆိုပြီးအဲတက်ပြန်ကြီးကပြက်ပြက်နေတယ်သူလည်းမဖြစ်နေတော့ပြက်ပြက်နေပြီနောက်အိုတဲ့ခါ90အသက်50 60ကျတော့ပြုံးမကြဘူးလားပြုံးကြပါဘူးဟိုတက္ကသိုလ်တွေကတက်ပင်နေ90လောက်ရှိနေပြီအသက်90ဆိုတော့တော်တော်ကြီးတယ်အတက်ပင်နေမရှိတော့ဘူး90ကျော်တဲ့တက်ပင်နေဟုတ်ကလားအဲ့လိုခီးဆိုင်ဟိုကြောက်တာလန့်တာတွေသာသူတွေငါတွေရှိနေတက်ပင်ကြီးကကြောက်သေးလားကြောက်ပါဗျာအဲ့လိုနိုင်ရမယ်အဲ့ဒါတမာတိတိဖြစ်ရင်အဲ့ဒါလိုပဲဟုတ်ကလားမှန်ပါအဲ့လိုမကြောက်မှခေါင်းကမပြက်မှဒါမို့အုံနောက်ကပြက်မှခရီးဆိုင်အဲ့လိုပါလို့ဒါကြောင့်တမာတိတိဖြစ်တယ်သောဇံသမာဓိရှိတယ်။သမာသင်္ကပ္ပရှိတယ်။သမာသင်္ကပ္ပရှိတယ်။သမာဝါစာရှိတယ်။သမာဝါစာရှိတယ်။သမာကမ္မတရှိတယ်။သမာကမ္မတရှိတယ်။အဲ့လိုဆိုပြရမှာသမာတတိရှိတယ်။သမာတတိရှိတယ်။အဲ့ဒီကံသုံးပါးထဲမှာသမာလိုက်လာလို့ရှိလို့ပြင်အဲ့ဒီဟာအကြီးရဖြစ်သွားတာပဲ။ကံသုံးပါးဆိုတာသိပါလား။သိပါပြီ။ကာယကံဝစီကံမနောကံကာယကံဝစီကံမနောကံဆိုတာကာယဒွါရဝစီဒွါရမနောဒွါရဟုတ်ကဲ့လားအဲ့ဒါမှဟိုဒီအာယုံကံအင်္ဂါဆိုရစမ်းအာယုံကံအင်္ဂါငါးပါးဆိုရစမ်းဘယ်နှပါတော့ငါးပါးဘယ်ဟာဘယ်ဟာတော့မျက်စိငါးပါးဟောတာအဲ့တက္ကုပတာကအာဘာကြတော့တက္ကုပတာကသောတာပတာကနဲ့ဆိုတာပေါ့ဟုတ်ကဲ့လားအခုတော့မျက်စိတွေနားတွေအားကြီးကအာယုံကံအင်္ဂါ၄ပါးလေတော့အာယုံကံအင်္ဂါ၄ပါးပါငါတို့လူတို့မလုံနဲ့နော်အာယုံကံအင်္ဂါ၄မှဒီအာယုံနဲ့မမြင်ဘူးလားမမြင်ဘူးလားအဲအဲ့ဒါကရူပါယုံကသာရင်မျက်စိအာယုံကံနဲ့လျော်တယ်နော်လျော်တော့အာယုံသောစံလျော်တော့အာယုံအဲမျက်စိနဲ့လျော်တာဘာတော့ရူပါယုံရူပါယုံကအသိဉာဏ်ဟောအသိဉာဏ်မှာကိုရူပါယုံလျော်သောအာယုံလျော်သောအာယုံဆိုကိလေသာရှိသေးလားဒီလိုခေါင်းကြီးတွေဗာကြီးနဲ့နဲ့ဆိုတော့မလျော်တဲ့အာယုံဖြစ်သွားတယ်ကိလေသာအာယုံဖြစ်သွားတယ်ဘာဖြစ်သွားတော့ကိလေသာအာယုံကိလေသာအာယုံဖြစ်သွားတော့ဒီတဲ့ဓွာတာထဲမှာကံဖြစ်သွားတယ်ကာယကံဝစီကံမနောကံနဲ့မှာကာယဓွာတာဝစီဓာတာကိုလှုပ်တာပဇတ်လှုပ်တာသိက်လှုပ်တာအဲကာယကံဝစီကံနဲ့မှာကာယဓွာရဝစီဓွာရခေါ်တယ်မနောဓွာရအဲ့ဒါမှာကံဖြစ်သွားတယ်အဲ့ဒီလျော်တော့အာယုံဆိုကိလေသာဖြစ်သေးလားမဖြစ်ပါဘူးအဲ့ဒါဘာတော့ဆိုတော့တမာဒိဋ္ဌိအဲ့ဒါဘာတော့တမာဒိဋ္ဌိပါဘူးအဲ့ဒါလိုပဲစဉ်းစားရတယ်ဟိုຢာကပြတ်ဖို့မစဉ်းစားနဲ့ဟုတ်ကဲ့လားမှန်ပါဗျာဘာသာကြောက်ဖို့သေဖို့ဒေါသဖြစ်ဖို့မစဉ်းစားနဲ့ဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါတမာဒိဋ္ဌိမရှိလို့စဉ်းစားတာဟုတ်ကဲ့လားမှန်ပါဗျာအဲ့လိုစဉ်းစားတော့ကိုတမာဒိဋ္ဌိနဲ့မှန်စွာမြင်သိမှန်စွာမြင်သိအဲမှန်စွာမြင်ကြံမန်စွာမြင်ကြံအဲမန်စွာပြောပြုမန်စွာပြောပြုမြင်မှုမှန်ကြံမြင်မှုမှန်ကြံအဲဒါမှန်ကြံတာလည်းမှန်မှန်ကြံပြောတာလည်းမှန်မှန်ပြောမြင်တာလည်းမှန်မှန်ပြောဟုတ်တယ်မို့လားမျက်စိနဲ့မြင်တာကဒါဒီလက်လက်မဟုတ်ဘူးနော်ဟိုလျော်တော့အာယုံမျက်စိနဲ့လျော်တဲ့အာယုံကဘာတော့နားနဲ့လျော်တဲ့အာယုံကဘာအာယုံလဲနှာခေါင်းနဲ့လျော်တဲ့အာယုံကခန္ဓာရုပ်ပါဗျာ။အဲခန္ဓာရုံ။ဖြာနဲ့လျော်တဲ့အာယုံကရာဇာရုံပါဗျာ။ရာဇာရုံတော့ဟိုအဖြက်ဟိုဟင်းဒီဟင်းမဟုတ်ဘူး။ဟိုဝတ္တဒီပြတ်သားနဲ့ဒီလိုမဟုတ်ဘူးဟုတ်ကလား။မှန်ပါဗျာ။ဒံပေါက်ပါတယ်မဟုတ်ဘူးဒါလည်းအရတာထိုးချင်းငန်စပ်ပဲဟုတ်ကလား။မှန်ပါဗျာ။ဒါပဲရှားပေါ်မှာတွေ့ပါပဲဟုတ်ကလား။မှန်ပါဗျာ။ဟိုဟာကဟိုတမာမဟုတ်ဘူးဟုတ်ကလား။မှန်ပါဗျာ။လျော်တဲ့အာယုံမဟုတ်ဘူး။အဲ့ဒါမှတမာဒိဋ္ဌိဖြစ်တယ်။ဘာမှဖြစ်တယ်ဟုတ်။တမာဒိဋ္ဌိဖြစ်တယ်။အဲအဲ့လိုဆိုရင်ကိလေသာဖြစ်အောင်မလား။ဖြစ်တော့ပါဗျာ။အဲလျော်တဲ့အာယုံ
ကိလေသာအာယုံဆိုအစွဲအာယုံဖြစ်ပါတယ်ကိလေသာအာယုံကဘာအာယုံလဲအစွဲအာယုံဖြစ်ပါတယ်အစွဲအာယုံဖြစ်တဲ့အပြင်အစွဲခန္ဓာလည်းဖြစ်သွားဘာဖြစ်သွားလဲအစွဲခန္ဓာဖြစ်ပါလူရဲ့ယောက်ျားရဲ့မိန်းမရဲ့ဆိုတော့လောဘနဲ့ဒိဋ္ဌိမပါဘူးလားပါပါဘူးလောဘနဲ့ဒိဋ္ဌိကဘာတော့ဥပါဒံလောဘနဲ့ဒိဋ္ဌိကဘာတော့ဥပါဒံကာမဥပါဒံနဲ့ဒိဋ္ဌိပါဒံအဲ့ဒီကာမဥပါဒံနဲ့ဒိဋ္ဌိပါဒံနဲ့ရှိတဲ့ဝိညာဉ်နာယုတ်တလနာဆိုတော့ဟိုခန္ဓာ၅ပါးဟာဥပါဒံနဲ့ခန္ဓာခေါ်တယ်။ဘာခေါ်ဥပါဒံနဲ့ခန္ဓာပါ။အဲ့ဒီဥပါဒံနဲ့ခန္ဓာဘာသစ္စာတော့ဒုက္ခသစ္စာပါ။အဲကြောင့်တန်ခိုက်တေနာပြင်စုပါဒံနဲ့ခန္ဓာဘူးဒုက္ခဆိုအဲဒုက္ခသစ္စာသိရတယ်ဟုတ်ကဲ့လား။မှန်ပါဘူး။အဲကြောင့်ဓမ္မဒိဋ္ဌိမရှိဘူးလား။အဲဓမ္မဒိဋ္ဌိရှိတယ်။ဥပါဒံနဲ့ခန္ဓာသိရတယ်ဟုတ်ကဲ့လား။မှန်ပါဘူး။ကိလေသာဖြစ်လို့ရှိရင်ကောင်းတယ်ခြေတယ်လက်တယ်မိမာတွေသားတွေသမီးတွေပတ်ဆံတွေညွာတွေညာတွေပေါ့အဲ့ဒါတို့မြင်လို့သိလို့ရှိရင်ဘာဒိဋ္ဌိခေါ်တော့အဲ့ဒါနဲ့သိပြီးတော့မရဲတော့ပဲနတ်ပြည်ကိုသွားကြမှာမို့လားမှန်ပါဗျာညသမာဒိဋ္ဌိဆိုတာကတခါတည်းမျက်စိနဲ့လျော်တဲ့အာယုံဒီပါယုံဒီပါမျက်စိနဲ့လျော်တဲ့အာယုံမျက်စိနဲ့လျော်တဲ့အာယုံယူပါယုံယူပါယုံအကုံတမာဒိဋ္ဌိဖြစ်သည်အကုံတမာဒိဋ္ဌိဖြစ်သည်မျက်စိနဲ့လျော်တဲ့အာယုံနားနဲ့လျော်တဲ့အာယုံဆိုလို့ရှိရင်အဲ့ဒါတမာဒိဋ္ဌိဖြစ်တယ်ကဲဘယ်ရောက်မလို့နိဗ္ဗာန်ကိလေသာရောဖြစ်သေးလားဖြစ်တော့ပါဘူးအဲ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 လို့မျက်စိနဲ့လျော်တဲ့အာယုံယူပါယုံမျက်စိနဲ့လျော်တဲ့အာယုံယူပါယုံအဲ့ဒါကိလေသာဖြစ်သေးလားဖြစ်တော့ပါဘူးအဲ့ဒါတမာဒိဋ္ဌိဖြစ်သွားတယ်မျက်စိနဲ့လျော်တဲ့အာယုံမျက်စိနဲ့လျော်တဲ့အာယုံရူပာယုံရူပာယုံလုံးလုံးတမာဒိဋ္ဌိဖြစ်တည်းလုံးလုံးတမာဒိဋ္ဌိဖြစ်တည်းဟိုကမျက်စိမြင်တုံရူပာယုံနဲ့အတူတူပဲရင်းတော့ဒါတော့မသိသေးဘူးအခုတော့တော့သိသွားပြီမျက်စိနဲ့မြင်လို့ပဲလားလူတွေဘာတွေလို့မမှတ်နဲ့ဟုတ်တယ်မို့လားမှန်ပါဗျာကိလေသာအာယုံခေါ်တယ်ဘာအာယုံခေါ်တော့အသင်းတို့မျက်စိတို့ခေါင်းတို့ခြေတို့လက်တို့မြင်ဘာအာယုံတော့ကိလေသာအာယုံပါဗျာရူပာယုံတတ္တယုံဆိုဘာအာယုံတော့လျော်တဲ့ဘာကိုလျော်သတော့အာယုံကံအင်္ဂါအာယုံကံအင်္ဂါဒကမာကြီးတို့မှမရှိဘူးလားရှိပါဗျာမျက်စိရဲ့နားတွေကအာယုံကံအင်္ဂါတွေကိုနာမမပူလားမှန်ပါဗျာအဲ့ဒါမိစ္ဆာဒိဋ္ဌိတမာဒိဋ္ဌိရှင်မှအောင်မလားမှန်ပါဗျာအဲအာယုံကအင်္ဂါအဲ့ဒီမှာကအာယုံကအင်္ဂါသောသောပဲဓမ္မငါမျက်စိငါခေါင်းငါခြေနဲ့ဆိုတော့ညာကဒေါသတွေမဖြစ်ဘူးလားမှန်ပါဗျာတဏှာတွေဥပါဒံတွေမဖြစ်ဘူးလားမှန်ပါဗျာခုတမာဒိဋ္ဌိရှိတော့ဖြစ်သေးလားဖြစ်တော့ပါဗျာဒါရောက်သွားတော့ဖြစ်ပါရောက်ပါဗျာအဲနိရောဓသစ္စာအဲ့စိုက်သွားတယ်ဒီပုံကြီးမှာပဲစိုက်တယ်ဟုတ်ကဲ့လားမှန်ပါဗျာအဲအဲ့လိုမှတ်ထားပြီးတော့စိုက်သွားတာပေါ့အဲတမာဒိဋ္ဌိဒါမျက်စိကိုအာယုံကံအင်္ကာတို့မှတ်တာမျက်စိကိုဘာတို့မှတ်တယ်အာယုံကံအင်္ကာပါဗျာနားကလည်းဘာတို့အာယုံကံအင်္ကာပါဗျာဘာအာယုံကိုခံတဲ့တော့နားကအစားပါဗျာအဲတတ္တာယုံအတန်အင်္ကာဟုတာခံတယ်ဟုတ်ကဲ့လားမှန်ပါဗျာအခဲအင်္ကာကိုအင်္ကာကိုခံရလားครับครับครับอาจารย์วิปากะอฉิญญ์ทุกข์หนอสรุปทุกข์เนี่ยทุกข์ไม่ตู่หูหอกะล่ะครับครับญัตติเนี่ยหน้าเนี่ยตู่ดะล่ะตู่ครับครับหน้าเนี่ยนครเนี่ยก็ตู่ดะล่ะตู่ครับครับอนั่นก็หน้าเนี่ยรู้ๆไม่อยากหอกะล่ะตู่เลยอได้อายุเลยอได้อายุน่ะชื่อนี่รู้สิกิริตามาผิดกูยิ่งมีล่ะครับครับตมะดิจิผิดแต่ตู่อ่ะไม่เลยอได้อายุหรอกกิริตาผิดแต่กิริตาผิดแล้วเสื้อๆลั่นๆนี่มันไม่หลบล่ะหลบดะล่ะครับครับกายกังโอสีกังมันหลุดกูล่ะครับอวิชชาจังบาหลุดတော့ติขาครับเอติขาก็บาတော့กายกังโอสีกังมโนกกิเลสจังบาผิดตรงกายกังโอสีกังมโนกเอรามัตตามันฮอมโนกตั๋วกูตั๋วกูตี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 ได้กิเลสเพียงมโนกผิดเด้กมาจิโยยิ่งมีล่ะมิจฉาทิฏฐิဒါကမာကြီးတို့မှာရှိနေတယ်ခေါင်းနဲ့ရင်ထဲမှာရှိတယ်အတကျခေါင်းရှိတယ်ဆိုပြီးခေါင်းထားတာဒါနဲ့ရင်ကရင်နာတယ်
တော့တော့ဉာဏ်ကကွာလွတ်သွားတယ်အဲ့လိုလွတ်ပါများရင်ဉာဏ်နာတယ်ဘာမှလို့တော့မကောင်းကလည်းနာတာပါပဲပတာရရှိတာကိုကောင်းရဲ့အာယုန်ကအင်္ဂါကပါတော့ကာယပတာတာကောင်းရဲ့အာယုန်ကအင်္ဂါကပါတော့ကာယပတာတာပါအဲ့ဒီပတာရပြည့်ရင်အဲ့ဒီကောင်းမယူဘူးလားယူသလားယူပါတယ်အဲ့ဒါခင်းစက်ရတယ်အဲ့လိမ့်ကြတယ်ဘာလို့လဲဆိုတော့တိတ်ပင်ကလိမ့်ကြကြပဲအမြင့်ကကြားလို့ရှိရင်ဟာဆိုရင်ဘယ်လိုကြီးဟာသွားလဲဟာလဲဘာမှမရှိတော့ဘူးအောက်ကြတဲ့ခါလေးသိစီထိုးပါလေးထိုးတတိယတွေရအောင်လို့မရတော့ဘူးဆိုတော့ဒီတိုင်းမှနေတော့တာပဲဇီဝရုပ်ကကြီးတော့အတက်ကရှင်းနေတယ်ဟောအတိကတော့မရှိတော့ဘူးအတိဆိုတာစိတ်ပေါ့စိတ်နဲ့ရုပ်မဟုတ်ဘူးလားမှန်ပါပါအဲစိတ်နဲ့ရုပ်ကကိလေသာမရှိရင်နိဗ္ဗာန်ရောက်တယ်ကိလေသာမရှိရင်ဘာရောက်တော့နိဗ္ဗာန်ရောက်ပါဘူးဒါကြောင့်တမာဒိဋ္ဌိရှိအောင်ကိလေသာမရှိအောင်လို့လုပ်နေတာဟုတ်ကဲ့လားမှန်ပါပါအဲ့လိုလေကြမ်းပြပြုံးမှာပေါ့ဟိုတမဝါစာတမကံတမဝါစာဆိုဗဇက်ကဟိုဟာလုပ်ကြတာလို့မလုပ်ရဘူးဟုတ်ကလားမှန်ပါပါကောင်းကောင်းငယ်စကားပြောရတယ်တမဝါစာဖြစ်တယ်အဲ့ဒါမက္ကင်စပါတယ်မပါဘူးလားပါပါပါအဲမငိုရဘူးမရရဘူးဒါတမဝါစာမဖြစ်ဘူးဟုတ်ကဲ့မလားမှန်ပါပါနင်လားဟိုမှာဒီစကားမပြောနိုင်တော့ရတမဝါစာကဖြစ်သေးလားအမြင်ကြီးပေါ်ကြလို့ဒီစကားတည်းဘာမှမသိတော့ဘူးအဲ့ဒါပါရစ်ပြတဲ့ဟောကြမှာမဟုတ်ကားမောင်ရင်လည်းဖြစ်တတ်တယ်အဲ့ဒါဆောင်ပိတ်မိရင်လည်းဖြစ်တတ်တယ်မထွက်နိုင်ရင်လည်းစိတ်ကကြီးတတ်တယ်ဘောလုံးတော့ဘယ်ကြီးပြိုးကြပြီးအောက်ထက်မှနေပြီးဘဲမှလည်းမထွက်နိုင်ဘူးတိုက်တွေပါပြီးပြိုးကြပြီးမထွက်နိုင်ဘူးဆိုရင်အဲတေတော့မှာလည်းဟာဘာသာဟာနဲ့ပြဘာသာတွေပြေးပြီးလာတယ်အဲ့လိုဖြစ်သွားတတ်တယ်ဟုတ်ကဲ့လားအဲ့ဒါဘယ်ဝတ်တော်ငွတ်တော်ဟုတ်ကဲ့လားဟုတ်ပါဘူးအဲ့ဒီကလွတ်အောင်လို့ခါလေးလုပ်နေရတာဝတ်ကောင်းကြီးအဲအရိယာဖြစ်လို့ရှိရင်အဲ့လိုမယူဘူးအဲ့လိုကစားဟိုပြောဒီပြောမပြောဘူးအရိယာနာမှာဥမတဘောနှစ်ဖြည်းတဲ့ဒီရောဒီရောအပတ်တွေပါတယ်မှာဘုံကြီးတွေပါတယ်မှာဆိုအပတ်ယူလို့ရှိလို့ရှိရင်အောင်လို့အပတ်မတင်ဘူးတကယ်ယူမှသောပါနဲ့ပြင်းကြီးနဲ့ဒူဒူပြအောင်အဲ့လိုဘာမှမမသိမှအဲ့လိုပါကိုအယူပေါ်တယ်ဟုတ်ကလားတော်တော်သိနေတယ်အယူမခေါ်သေးဘူးအဲ့ဒါတမဝါစာသောတန်တမဝါစာအဲ့ဒါပြောင်းလဲပြင်းမလို့ရဘူးမရရဘူးဟုတ်ကလားဟုတ်ပါဘူးဗျာအမကမန္တမမကမန္တအဲ့ဒါမှမက္ကင်7ပါးတဲ့ရောက်တယ်မက္ကင်7ပါးတဲ့ကသာဒီလင်းရောတဲ့လူနဲ့လင်းရောဟုတ်ကလားဟုတ်ပါဘူးမကျေခင်ချေပါကလွန်သွားရင်မရောမရောတော့ခုလည်းအာယုန်ကအင်္ဂါသောသံအာယုန်ကအင်္ဂါအာလျော်သောအာယုန်လျော်သောအာယုန်ကိလေသာအာယုန်ကိလေသာအာယုန်အဲကိလေသာအာယုန်ဆိုအစွဲလန်းအစွဲလန်းဖြစ်သွားတယ်လျော်သောအာယုန်ဆိုရင်အစွဲလန်းဖြစ်သေးလားဖြစ်ပါပါအဲ့ဒါဥပါဒနာပစ္စယကာမဘောဖြစ်သေးလားဖြစ်ပါပါအဲ့ဒီလိုပထမဆုံးနဲ့ကိုသွားနေတာဟုတ်ကဲ့လားမှန်ပါပါအဲအမျက်ကြီးကဘာနဲ့လျော်တော့ဘာနဲ့နားကဘာနဲ့လျော်တော့အတန်နဲ့လျော်တာနဲ့စကားနဲ့လျော်တာမဟုတ်စကားကဟိုပြည့်ညတ်ဖြစ်သွားပြီဟုတ်ကဲ့လားမှန်ပါဗျာအတန်နဲ့ပေါင်းလိုက်တော့အပေါင်းဖြစ်သွားတယ်သူ့ဖြစ်အဲ့အပေါင်းစုဖြစ်သွားလို့ရှင်ပြည့်ညတ်ဖြစ်သွားတယ်အပေါင်းစုဖြစ်သွားရင်ဘာဖြစ်သွားပြည့်ညတ်ဖြစ်သွားအဲသမုဟပြည့်ညတ်ခေါ်တယ်ခေါင်းလေးပါကြီးစုထားတာမို့လားမှန်ပါဗျာပြည့်သွားတော့စုတာကြီးကမရှိတော့ဘူးအကုန်ပြက်သွားရဲ့မဟုတ်လားမှန်ပါပါရင်းသွားတယ်လေအဲ့လိုပါမျိုးခိုင်မာတာမဟုတ်ဘူးဟုတ်ကလားမှန်ပါအဲ့ဒါခင်းဆိုင်တမတတိရှိတယ်ဟုတ်ကလားသောသံတမတတိရှိတယ်အဲတမတမတိရှိတယ်တမတမတိရှိတယ်အဲ့လိုမှတ်ထားမဂ္ဂင်7ပါးရှိတယ်လို့ဆိုပိတ်ဟုတ်ကလားမှန်ပါဗျာမကင်စပါမရှိလို့ရင်အဲ့လိုဖြစ်သွားတတ်တယ်အဲ့လိုမှတဲ့တော်ကြောင်းလို့သာသာသာ